ตุไรหลุไรมาสิทธิ์นี่ตบอดายะสวะพะยาทะคิงโกรมยักกะโลกะยีโกอโจปิ่เรโซเรเนี่ยมาเนี่ยดีสิทธิ์นี่ตบอดาเว้ยสิทธิ์นี่ตบอดามิญญะอ๋อเปญเซญญิญญ์ลูหามิญญะเตสิทธิ์ทามิญญะเตปุคคุมิญญะตุโลขอสิทธิ์ทามิญญะฉิญจอกอตวยอขอริมิญญะล่ะอตวยขอมิญญะล่ะดิด้วยจองอเปียวสุมิญญะอเปียวสุริมิญญะล่ะดิด้วยจอง လို့ရတယ်မြင့်မြတ်လာတယ်လို့ဒါတွေကအလုံးဆက်ဆက်ပြီးတော့နေတော့ပေါ့အခုလို့လုံသမားဆေးရုံလူမှုဖော်လို့ရေးဆိုဒီလုပ်ငန်းတွေဟာတကယ်တော့လုပ်ငန်းအနေထားကအလွန်မြင့်မြတ်တဲ့လုပ်ငန်းတွေပဲအလွန်မြင့်မြတ်တဲ့လုပ်ငန်းတွေပုံမှာမိမိရဲ့စိတ်ဓာတ်မြင့်မြတ်မှုနဲ့ပေါင်းစပ်လိုက်မယ်ဆိုလို့ရှိရင် ဒါအလွန်တန်ဖိုးရှိတဲ့အနေထားတစ်ခုမျိုးရောက်ရှိပြီးတော့သွားနိုင်တယ်။တာဝန်အရလောက်တာမဟုတ်ဘဲနဲ့စိတ်ဓာတ်ကဒီစိတ်ဓာတ်မျိုးမွေးမြူပြီးတော့လုပ်မယ်ဆိုလို့ရှိရင်ဒါအမှန်တမ်းမြင့်မြတ်တဲ့လုပ်ငန်းတစ်ခုပဲ။အဲ့တော့ဒီလုပ်ငန်းလုပ်ရတာဟာနိုင်ငံတော်အစိုးရချမှတ်ထားလို့ လူမှုဘလို့ရေလုပ်ငန်းကိုလုပ်တယ်အလုပ်သမားတွေဆေးဝါးကုသပြီးတော့ပေးတယ်လို့ဆိုတဲ့နေရာမှန်တယ်စတင်ပြီးတော့ဒီလုပ်ငန်းကိုဝင်လာတာတော့ဆိုရအမှုတန်းအရာတန်းအနေနဲ့ဒီလုပ်ငန်းကိုလုပ်တာဟုတ်တယ်သို့သောကိုယ်စိတ်ဓာတ်လေးကိုပြန်လိုက်လို့ရှိရင်ဒါကိုလုပ်ငန်းဖြစ်သွားကိုလုပ်ငန်းဖြစ်သွားကိုလုပ်ငန်းဖြစ်သွားသည်အတွက်ကြောင့်အလုံးမမြတ်တဲ့ အစင်တန်းမျိုးရရှိနိုင်တယ်။ဒီလိုမျိုးနမူနာပြစရာရှိလားလို့ဆိုနမူနာပြစရာရှိ။အဲ့ဒါကြောင့်မလို့စိတ်ဓာတ်ကိုပြုပြင်ပေးခြင်းအပြင်ကိုယ်ကိုယ်တိုင်ဟာမုံမြတ်တဲ့အလုပ်တစ်ခုမုံမြတ်တဲ့အနေထားတစ်ခုရရှိသွား။ဥပမာတစ်ခုမှာမြတ်စွာဘုရားလက်ထက်တုန်းက ပါယတိရာဇညာဆိုတယ်ဘယင်တူရှိအစပထမသူကကံကံရဲ့အကျိုးတွေမယုံကြည်ဘူးတမလွန်လောကရှိတယ်ဆိုတာလက်မခံဘူးနောက်ပိုင်းကျတော့ရှင်ကုမာရကတ္တဝါနဲ့တွေ့တော့အမျိုးဆုံးရှင်းပြတဲ့အခါကံကံရဲ့အကျိုးကိုသူလက်ခံလာတယ်ကံကံရဲ့အကျိုးကိုယုံကြည်လာတယ်တမလွန်လောကဆိုတာရှိတယ်လို့ လက်ခံလာတယ်ပေါ့အဲ့ဒီလက်ခံယုံကြည်မှုကိုအကြောင်းပြုပြီးတော့သူနေစဉ်နဲ့အမြဒါနာကောင်းမှုပြုတယ်အဲ့ဒီခေတ်ကတနေ့တနေ့ကိုသူကငွေတစ်ထောင်အသုံးပြုပြီးတော့လာသမျှပုဂ္ဂိုလ်တွေမရှိဆင်းရဲတာတွေခရီးသွားတွေအားလုံးအတွက်စားစရာတောက်စရာအစင်သင်းဖြစ်အောင်လုပ်ပြီးတော့လှူဒါန်းတဲ့ ခုခေတ်လို့ဆိုရင်တော့စတူဒီတာကျွေးတာပေါ့နေတိုင်းနေတိုင်းစတူဒီတာကျွေးတဲ့အလုပ်ကိုလုပ်တယ်။သူကတနေ့ကိုပတ်စံတစ်ထောင်ငွေတစ်ထောင်ထုတ်ပြီးတော့ပေးတယ်။သို့တော့သူကိုယ်တိုင်မလုပ်ဘူး။ကိုယ်စားလှယ်တယောက်မန်နေဂျာတယောက်ကိုခန့်ထားတယ်။အဲ့ဒီမန်နေဂျာကဒီကျွေးမွေးတယ်ဆိုတာအလုံးမြင့်မြတ်တဲ့အလုပ်ဖြစ်တာ။ မန်နေဂျာကမြင့်မြတ်တဲ့စိတ်ကိုသူကမွေးလိုက်တယ်။သူကိုယ်တိုင်ကအလှူရှင်မဟုတ်ပေမဲ့လို့အလှူရှင်ပုဂ္ဂိုလ်ရဲ့တာဝန်ကိုယူပြီးတော့သူကသူကိုယ်တိုင်အလှူရှင်ခဲ့သူစိတ်သဘောထားပြီးတော့မြင့်မြတ်တဲ့အလုပ်မြင့်မြတ်တဲ့စိတ်ဓာတ်နဲ့သူလုပ်လိုက်တဲ့အခါနောက်ဆုံးပြောကြမယ်ဆိုလို့ရှင်အလှူရှင်ဖြစ်တဲ့ ဝေထုတ်ပြီးတော့ပေးတဲ့ပါရတိရာဇညာဘယင်ကြီးอ่ะသူအလှူကိုသူကမျက်နှာလွဲခဲပြစ်လှုပ်တယ်သက်ဆံပဲပေးတယ်စိတ်ပါလက်ပါလှုပ်တာမဟုတ်ဘူးအလှူရှင်ဆိုပြီးတော့အလှူဒါနပွဲကိုလာကြမှာလာတယ်ဒီလိုနေတယ်ပေါ့ဟိုမန်နေဂျာလှုပ်တဲ့ပုံကတာဝန်ယူပြီးတော့ကိုပြီးရင်ပြီးစူးစမ်းအထုတ်တယ်အဲ့တော့သူတို့နှစ်ယောက်ဘဝနေကုန်ချုပ်သွားတယ် destination ပေါ့
ตรุเบยยอดตัวจาโนซุติอลุก้าวหมู่จอกปาติราเซญญะบะยินญีอ่ะอลุเซญญีอ่ะเบยตั้วผิดโนซุยเป้มันอะหาวญีมันตั้วพี่แล้วตะอูเด้นัตตาตั้วผิดเลยฉันยังเบยได้ไม่ชื่อตุตุเด้ตั้วผิดเลยเตรีตกะสุระเป้มันเตรีตกะสุระกุกุวินญีนากะเป้มันอะหาวญี ปาลิสาเบเนี่ยกุกุเวงโหตีริตะโหขอเลยไอ้ตีริตะဆိုတော့กุกุเวงကြီးရဲ့အနည်းမှာဖြစ်လို့တေရီတကလို့ဒီလိုနာမည်ခေါ်တာกุกุเวงနာကဘိမှန်အဟောင်းကြီးမှာတော့ဖြစ်တယ်ဟိုဥဒရလို့ခေါ်တယ်ဒီအလှူကိုကြီးကြပ်ပြီးဆောင်ရွက်ပြီးတော့ဟုတ်ချုပ်ပြီးလူတန်းသွားတဲ့ပုဂ္ဂိုလ်ဟာစိတ်ပါလက်ပါမြင့်မြတ်တဲ့စိတ်ဓာတ်သားတွေအတွက်ကြ သူ့အလှူခဲ့သူသဘောထားပြီးတော့သူကြိုးစားအထောက်တော့သူကပဲသွားဖြစ်တယ်ဆိုတာဝရိန္ဒနတ်ပြည်မှာရွှေဘိမှန်ကြီးနဲ့သွားပြီးတော့အချမ်းရံပေးတဲ့တထောင်နဲ့သွားပြီးတော့ဖြစ်တယ်။ဟောကြည့်မြင့်မြတ်တဲ့အလုပ်စိတ်အံ့အားသွင်းပြီးတော့မြင့်မြတ်တဲ့စိတ်ဓာတ်နဲ့စိတ်အံ့အားသွင်းပြီးတော့အလုပ်လုပ်တဲ့ပုဂ္ဂိုလ်ကြတာသူကုသိုလ်မဟုတ်ပေမဲ့လို့ ตุกุตุแกตุผิดตัวไปแล้วตัวก็ไม่ได้อโจยะตัวเลยหอดาตะเกมัตตันสิแกเดเปล่ามั้ยဆိုလို့ရှင်เนาะตะเกผิดๆแค่เดทรูสโตรีป่ะเนาะทรูสโตรีလို့ပြောอ่ะตะเกผิดๆแค่เดหาตะคูเหตุใดจังโหลอี้จี้ตรงอ่ะกูลุ้ดเดลงงานบ่มาเนี่ยๆเดสิทธิ์ฐัตติกูม้วยပြီးတော့ลุ้มมั้ยဆိုလို့ရှင်ปกกว่าเนี่ยๆตัวอ่ะ ဘာကြောင့်မဲလုံလုံလုံတော့ကနော်ဘာကြောင့်မဲလုံကလုံကယာရုခံထားလို့လုံထားပဲဖြစ်ဖြစ်သို့တော့စိတ်ထက်အနေနဲ့ကကိုကမြင့်မြတ်အောင်နှလုံးထားပြီးတော့လုံမဲ့ဆိုရင်မြင့်မြတ်တဲ့လုပ်ငန်းကမြင့်မြတ်တဲ့အလုပ်ဖြစ်နေသည့်အတွက်ကြောင့်စိတ်ထက်ကပါဝင်ပြီးပေါင်းဆက်လိုက်မဲ့ဆိုရင်တကယ်မြင့်မြတ်တဲ့အလုပ်ဖြစ်သွားကိုယ်တိုင်လုပ်ငန်းတစ်ခုဖြစ်သွား เออเซลล์เซกันหลุผู้ลงเยอะเสร็จดิอลุหาลงงานกูอ่ะอมตะมีเม็ดแต่อลุป่ะไอ้นี้เม็ดแต่อลุป่ะมากูเนี่ยใส่เสียนะมอมแยกแต่ใส่ดัดดิป้องสะไล่มั้ยซะ